အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကကျွန်တော်တို့2011ခုနှစ်မှာဘောလုံးချစ်ပရိသတ်တွေအတွက်တကယ့်ကိုပွဲကြီးပွဲကောင်းတွေအများကြီးကြည့်ရမယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြချင်တာပါ2020ခုနှစ်က Coronavirus လို့ခေါ်တဲ့ COVID-19 ကြောင့်ကမ္ဘာလုံးမှာရှိတဲ့ဘောလုံးပရိသတ်တွေအားကစားပရိသတ်တွေနဲ့ပြည်သူတွေအားလုံးနိုင်ငံတော်လုံးကကမ္ဘာလုံးကဘောလုံးဖြစ်ပြည်သက်တွေအားကစားပြည်သက်တွေနဲ့ပြည်သူတွေအများကြီးတောကရောက်ခဲ့ရတဲ့နှစ်ပါဒါပေမဲ့2020ကိုကျော်ပြီး2021ကျရင်တော့အားကစားပြည်သက်တွေအတွက်ပွဲကြီးပွဲကောင်းတွေအများကြီးကိုကြီးစုဆင်နွှဲရဖို့ရှိပါတယ်အဲ့ဒါကဘောလုံးပြည်သက်တယောက်အနေနဲ့ဆိုရင်ကျွန်တော်ပြောပြမယ်ဆိုရင်တော့2021မှာကျွန်တော်တို့ဘာပွဲတွေရှိတယ်2021မှာပွဲတွေအများကြီးရှိတယ်ဗျအဲ့ထက်မှာကျွန်တော်တို့သိထားတာကယူရို2000ပြိုင်ပွဲရှိတယ်ယူရို2020ပြိုင်ပွဲရှိတယ်ကိုပါအမေရိက2020ပြိုင်ပွဲရှိတယ်အိုလံပစ်ပြိုင်ပွဲရှိတယ်ဒါ3ခုเนาะ2021မှာ3ခုရှိတယ်ဒါအပြင်အခု Nation League ပြိုင်ပွဲကလည်းဒီ Semi Final တက်သွားတဲ့4သင်းရှိတယ်ဗျာအီတလီရဲ့ Belgium ရဲ့ Spain ရဲ့ပြင်သစ်ရဲ့4သင်းပြိုင်တဲ့ Nation League ရဲ့ Semi Final ပွဲစဉ်တွေနဲ့သူတို့ရဲ့ Final ပွဲစဉ်တွေရှိတယ်ဒါအပြင်နောက်ထပ်စိတ်ဝင်စားချက်က FIFA ကမ္ဘာ့ကလပ်ချန်ပီယံရှစ်ပြိုင်ပွဲရဲ့ဒီပြိုင်ပွဲကိုလည်းပုံမှန်အဖြစ်ဒီဇင်ဘာလ2020မှာကျင်းပရမယ်အစားဒီနှစ်မှာတော့ပထမဆုံးအကြိမ်2021ခုနှစ်ကို2021ခုကိုရွှေ့တယ်ဆိုတော့ကမ္ဘာ့ကလပ်ချန်ပီယံရှစ်ပြိုင်ပွဲလည်းရှိတယ်ပြီးရင်အမျိုးသမီးယူရိုပီယံပြိုင်ပွဲလည်းရှိတယ်ဆိုတော့ဘောလုံးပွဲတွေအများကြီးရှိတာဗျပရိသတ်တွေအတွက်တော့တကယ်ကိုပွဲကြီးပွဲကောင်းတွေကြည့်ရမှာအဲ့ဒါပြီးရင်နောက်တစ်နှစ်မှာ2022ကမ္ဘာဖလားပြိုင်ပွဲရှိတယ်ဆိုတော့ဒါနိုင်ငံတကာအဆင့်ပြိုင်ပွဲတွေကိုကျွန်တော်တို့ပြည်သက်တွေကြီးစုခွင့်ရဖို့အတွက်ကတကယ်ကိုကံကောင်းစေတာပါအခု Nation League ပြိုင်ပွဲအပြင်တကယ်ထိပ်တန်းအဆင့်ရှိတဲ့ပြိုင်ပွဲတွေကိုကျွန်တော်တို့ကြည့်ရမယ်လက်ရှိမှာတော့ပထမဆုံးအနေနဲ့ဒီ February လထဲမှာကာတာနိုင်ငံမှာကျင်းပမဲ့ကမ္ဘာ့ကလပ်ချန်ပီယံရှစ်ပြိုင်ပွဲရှိတယ်ဘိုင်မြူနစ်ကဥရောပချန်ပီယံအနေနဲ့သူတို့အတွက်ကမ္ဘာ့ကလပ်ချန်ပီယံရှစ်ပြိုင်ပွဲကိုကျင်းပဖို့ရှိတယ်ပုံမှန်ဆိုရင်2021မှာကျွန်တော်တို့ကမ္ဘာဖလားနဲ့ပတ်သက်တဲ့ပြိုင်ပွဲတစ်ခုရှိတဲ့ Confederation ပြိုင်ပွဲဆိုတဲ့တိုက်ကြီးများဖလားရှိတယ်ဒါပေမဲ့ဒီနှစ်ကစပြီးတော့ဒီတစ်ချိန်ကစပြီးတော့အဲ့ပြိုင်ပွဲကိုဖျက်လိုက်ပြီဆိုတော့ဒီနှစ်မှာတော့အဲ့ပြိုင်ပွဲမရှိဘူးဒါပေမဲ့ကျွန်တော်တို့ပေးသက်တွေအတွက်နောက်ထပ်ပွဲကောင်းနေနဲ့ကျွန်တော်ပြောလို့ပေါ့ FIFA ရဲ့ကမ္ဘာကလပ်ချန်ပီယံရှစ်ပြိုင်ပွဲကိုဒီ February လမှာကျင်းပမယ်အဲ့ဒါပြီးတာနဲ့ယာတီကုံဆုံးပြီးဘောလုံးယာတီတွေကုံဆုံးပြီးဆိုတာနဲ့ဒီဂျွန်လမှာကျွန်တော်တို့အနေနဲ့ဒီဥရောပဖလားပြိုင်ပွဲဖြစ်တဲ့ယူရို2020ဟိုဂျွန်လ17ရက်နေ့မှာကျင်းပပြီးတော့ဇူလိုင်လ17ရက်နေ့ထိအဲ့ဒါအပြင်တရက်ထဲမှာပဲတစ်ဖက်ကဒီတောင်အမေရိကဇုံကဒီကိုပါအမေရိကပြိုင်ပွဲကိုကိုလံဘီယာနဲ့အာဂျင်တီးနားနိုင်ငံမှာပူးတွဲအဖြစ်ကျင်းပမယ်ပြီးတော့မှသူတို့အဲ့ဒါပွဲတွေပြီးသွားလို့ရှိရင်အိုလံပစ်ပြိုင်ပွဲကြီးကိုဂျပန်နိုင်ငံတိုကျိုမြို့မှာအမျိုးသားဘောလုံးပြိုင်ပွဲမျိုးသမီးဘောလုံးပြိုင်ပွဲတွေနဲ့ဝင်ရောက်ရှင်ပြိုင်ခွင့်ရှိထားတဲ့အသင်းတွေထပ်ပြီးကျင်းပရပြီးတော့ထပ်ပြီးကြည့်ရအောင်မယ်ဒါအပြီးတာနဲ့အောက်တိုဘာလမှာဒီဩဂတ်စ်မှာတော့လီပြိုင်ပွဲတွေစပြီးတော့အောက်တိုဘာမှာပဲကျွန်တော်တို့ Nation League ရဲ့ Semi Final တက်တဲ့၄သင်းရဲ့ပွဲစဉ်တွေကိုအီတလီနိုင်ငံဆန်စီရိုနဲ့ Juventus ကကွင်းမှာသူတို့နှစ်ပွဲကစားပြီးတော့ final ကိုတော့ San Siro မှာတတိယနေရာလူပွဲကိုတော့ Juventus ကကွင်းမှာကျင်းပမယ်ဆိုတော့ကျွန်တော်ပြောချင်တာကပွဲ၄ပွဲပြိုင်ပွဲကြီးတွေအများကြီးရှိတယ်ဆိုတော့ဘောလုံးပြည်သက်တွေအတွက်တကယ်ကိုရင်ခုန်စရာ2021ပါ2010ခုနှစ်မှာပြဿနာတွေများစွာအားလုံးဖြစ်ခဲ့ပေမဲ့2021မှာတော့ကျွန်တော်တို့ပြည်သက်တွေအတွက်ပွဲကြီးပွဲကောင်းတွေကိုကြည့်ရမှာပါနံပါတ်1အနေနဲ့ယူရိုပြိုင်ပွဲကကျွန်တော်တို့အုပ်စုအဆင့်ကပွဲစဉ်တွေလည်းမွဲဆိုင်မဲနိုင်ရေးဆွဲပြီးပြိုင်ပွဲကိုတော့ဥရောပတိုက်ကမြို့ကြီး12မြို့ကနိုင်ငံ12မြို့နယ်မှာကျင်းပမယ်ဒါပေမဲ့လက်ရှိနေထားရအင်္ဂလန်နိုင်ငံကဒီ semi final နဲ့ final ကိုကျင်းပခွင့်ရထားပြီးတော့အီတလီနိုင်ငံရောမမြို့ကအိုလံပစ်ကွင်းကြီးကဖွင့်ပွဲကိုကျင်းပခွင့်ရထားတယ်တကယ်လို့များကိုဗစ်တာထပ်ပြီးဆိုးလာခဲ့ရင်ဒီအင်္ဂလန်ဘောလုံးဖွဲ့ချုပ် OFA ကတော့သူတို့တနိုင်ငံနဲ့ကျင်းပခွင့်ဆိုတဲ့အချက်ကိုတောင်းဆိုထားတယ်ယူရီဖာကတော့တုံ့ပြန်ထားခြင်းမရှိဘူးဒါကတော့နံပါတ်1အချက်ပေါ့နောက်တစ်ခုကတော့ဒီကိုပါအမေရိကပြိုင်ပွဲကိုတောင်အမေရိကတိုက်ကတစ်ချိန်ထဲမှာပဲဒီဘယ်လိုပြောမလဲကိုပါအမေရိကပြတောင်အမေရိကတိုက်ကကိုလံဘီယာနဲ့အာဂျင်တီးနားမှာကျင်းပမယ်အာဂျင်တီးနားကဖွင့်ပွဲကျင်းပခွင့်ရပြီးကိုလံဘီယာကဘောလူပွဲကျင်းပခွင့်ရထားတယ်ဒါကလည်းလက်ရှိချန်ပီယံဘရာဇီးကိုဘယ်အသင်းကစိန်ခေါ်နိုင်မလဲမက်ဆီနဲ့အာဂျင်တီးနားအတွက်နောက်ဆုံးအကောင်းဆုံးအခွင့်အရေးကိုထပ်ပြီးတော့ရယူနိုင်မလားဆိုတဲ့ပွဲဒီပွဲကလည်းဇွန်လ17ရက်နေ့မှာကျင်းပပြီးဇူလိုင်လမှာအဆုံးသတ်မယ်ပြီးတော့မှအိုလံပစ်ပြိုင်ပွဲကိုဂျပန်နိုင်ငံတိုကျိုမြို့မှာနွေ
ရာသီအိုလံပစ်ပြိုင်ပွဲကြီးကိုကျင်းပမှာဖြစ်ပြီးတော့အမျိုးသားပြိုင်ပွဲက23နှစ်အောက်ဘောလုံးအသင်းအနေနဲ့အမျိုးသမီးကလေဝေးစင်အဆင့်အသင်းတွေရှင်ပြိုင်ကြဖို့ရှိတယ်။ဘာအပြင်အမျိုးသမီးယူရိုပြိုင်ပွဲလည်းရှိသေးတယ်။ပြီးတော့မှနောက်ဆုံးကတော့ဒီ Nation League ပြိုင်ပွဲရဲ့ semi final ဖြစ်အီတလီရဲ့ပြင်သစ်ရဲ့စပိန်ရဲ့တစ်ဖက်က Belgium ရဲ့၄သင်းကမ္ဘာအကောင်းဆုံး၄သင်းပေါ့ဗျာအခုလောလောဆယ်မှာတော့အီတလီကတော့ weak ဖြစ်ဆုံးဖြစ်ပေမဲ့အင်ရှင်ဖြစ်တဲ့ကြောင့်သူတို့အတွက်လည်း advantage ရနိုင်တဲ့အချက်ပါတကယ်လို့များပရိသတ်တွေပါဝင်ခွင့်ရရင်ပေါ့ဆိုတော့ဒါက2021ခုနှစ်မှာ2010မှာ2020မှာပြည်သက်တွေအများကြီးမကြည့်ရတဲ့အခြေအနေမှာ2021မှာတော်တော်ကိုအခွင့်အရေးကောင်းသွားနိုင်တာပါဒါ Nation League အပါဝင်စိတ်ဝင်စားစရာပွဲစဉ်တွေပေါ့ဆိုတော့ပရိသတ်တွေအနေနဲ့လည်းတော်တော်လေးတဝါကြီးကြည့်ရမှာဖြစ်လို့ကျွန်တော်တို့လိုဒီဥရောပမှာနေတဲ့လူတွေအတွက်လည်းတော်တော်လေးအခွင့်အရေးရှိတယ်အထူးသဖြင့်ကျွန်တော်အနေနဲ့ယူရိုပြိုင်ပွဲရဲ့ပွဲစဉ်ကျွန်တော်6ပွဲလောက်လည်းဝယ်ထားတယ်တကယ်လို့များအခွင့်အရေးပေးခဲ့လို့ရှိရင် Nation League ရဲ့ပွဲစဉ်တွေဖြစ်ဒီကျွန်တော်ကဒီဥရောပမှာဆိုအီတလီအသင်းကိုငယ်တုန်းက Roberto Baggio ပါခဲ့တဲ့အီတလီကိုကြိုက်ခဲ့ဘူးတော့အီတလီအသင်းကိုကျွန်တော်အားပေးဖို့အတွက် San Siro ကိုအရောက်တက်ချီလာမယ် San Siro တခါမှမရောက်ဘူး San Siro ကွင်းကြီးမဖြတ်သေးတဲ့အချိန်မှာနောက်ဆုံးအနေနဲ့ဒါအခွင့်အရေးပဲဆိုတော့ဒါ Nation League ပြိုင်ပွဲ2021မှာကျွန်တော်တို့ပြည်သက်တွေကြည့်ရမှာက FIFA ကမ္ဘာကလပ်ချန်ပီယံရှစ်ကကာတာနိုင်ငံမှာကျင်းပမယ်ပြီးရင်ယူရိုပြိုင်ပွဲကိုတိုက်ကြီးမျိုးကြီး12မျိုးနဲ့နိုင်ငံ12နိုင်ငံမှာကျင်းပမယ်နံပါတ်3အနေနဲ့ဒီတောင်အမေရိကပြိုင်ပွဲကိုကမ္ဘာတောင်အမေရိကကိုပါပြိုင်ပွဲကိုအာဂျင်တီးနားနဲ့ကိုလံဘီယာမှာကျင်းပပြီးတော့တစ်ဖက်ကအမျိုးသမီးကမ္ဘာဖလားမျိုးသမီးယူရိုပြိုင်ပွဲပြီးရင်အိုလံပစ်ပြိုင်ပွဲကိုတိုကျိုဂျပန်နိုင်ငံတိုကျိုမြို့နဲ့နောက်ဆုံး Nation League ကိုအီတလီနိုင်ငံ San Siro နဲ့ဘက်က Juventus ကကွင်းတွေမှာကျင်းပမှာဖြစ်ပါတယ်ဒါက2021မှာတဝါကြီးကြည့်ရမယ်ကျွန်တော်တို့ဘောလုံးပြည်သက်တွေအတွက်တကယ်ပွဲကောင်းတွေကိုကျွန်တော်ပြောပြတာပါပြည်သက်တွေနေနဲ့ရောအဲ့ဒီပြိုင်ပွဲတွေမှာဘယ်အသင်းတွေဘိုးဆွဲနိုင်လဲသူစပြင်ယူရိုပြိုင်ပွဲမှာဘယ်အသင်းဘိုးဆွဲနိုင်လဲကိုပါအမေရိကပြိုင်ပွဲမှာဘယ်အသင်းဘိုးဆွဲနိုင်လဲ Nation League မှာရောဘယ်အသင်းဘိုးဆွဲနိုင်လဲဆိုတာကိုကွန်ဘတ်မှာဖြစ်နိုင်ရေးမှတ်ချက်ပေးကြပါလို့တောင်းဆိုပါတယ်ဒါကတော့ Messi နဲ့ Ronaldo အတွက်နောက်ဆုံးအခွင့်အရေးလို့ပြောလို့ရပါမယ် Ronaldo ရော Messi ရောနိုင်ငံတကာဆူဖလားတွေကိုထပ်ပြီးရယူနိုင်လား Messi အတွက်တော့ပထမဆုံးနိုင်ငံတကာဆူဖလားကိုရယူနိုင်လား Ronaldo ကတော့နောက်ထပ်တတိယအကြိမ်မြောက်ဆူဖလားကိုရယူနိုင်မလားဆိုတာကိုစောင့်ကြည့်နေပဲကျွန်တော်တို့ရဲ့ဒီ2021ပျော်ရွှင်စရာဘောလုံးပြည်သက်တွေရဲ့အကောင်းဆုံးပွဲတွေကိုတင်ဆက်ပေးရင်ဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါဗျ